ရှာပေါ်မှာဆွဲဝါလာခောက်ဆွဲမှာမီဟုံဟုံတောက်တလို့ခက်ပြင်းပြင်းအရသာအသည့်ဝါလာမီတော့စီချက်ခောက်ဆွဲအိုမဲမီမစွမ်းနိုင်တဲ့ဘဝနေဝင်ချိန်မှာခိုနှိုင်းရနေရကအရေးကြီးလာပါတယ်ကျောင်းတိုင်းဒေသကြီးမော်ဘီမြို့နယ်အောက်ဝန်းချောင်းကြီးပါကလူမှုကယ်ဆယ်ရေးကရာမှာတော့လမ်းပေါ်ကလင်းလွင့်အိုမဲမဆွမ်းနေတဲ့စိတ်ဝေဒနာတွေကိုကူညီကယ်ဆယ်ထားတာပါ6နှစ်ကျော်တည်တန်းကြာလာပြီဖြစ်တဲ့အရီကရာမှာလူဦးရေ120ကျော်ရှိပါတယ်ကြီးစုဆောင်ရှောက်ပြီးတဲ့ဝန်ထမ်းအင်အားတော့ခဏဦးပဲရှိရပါရှင်းကောင်းနေတလောင်းလောင်းနဲ့ညစ်ပတ်ပေးပွားနေတဲ့ဂရားရဲ့ပုံလေးကိုပြီးခဲ့တဲ့ရက်ပိုင်းကဆိုရှယ်မီဒီယာမှာတော်တော်ပြန့်နှံ့ခဲ့ပါသေးတယ်။ဂရားမှာရှိရသေးတဲ့ကအချို့ကတော့တက်ဆိုင်ရကပို့ပေးလို့ရောက်လာကြတာဖြစ်သလိုအချို့ကတော့မိသားစုဝင်တွေကိုယ်တိုင်လာပို့ထားတာပါ။လမ်းမမှာအရက်တောင်ရဲ့လင်းလင်းဘွားကနေဂီဟာကိုရောက်ရှိလာတဲ့ကိုထွန်းထွန်းကတော့နေရက်ကိုမပြောင်းတော့ပဲဂီဟာမှာကူညီနေလာတာတစ်နှစ်ကျော်ပြီဖြစ်ပါတယ်။ဒီရက်လူရဲ့ရှင်နေရာမှာကျန်းမာရေးပိုင်းဒီချို့ချို့ကြောင့်စိတ်ထောက်တော့မဟုတ်တဲ့လူကြီးတစ်စုံရောမကျန်းမာမတန်ဆွမ်းနိုင်ရှိအဲ့ရှင်ကောင်းနဲ့ကျွန်တော်ဘလို့တော့လုပ်လို့မရဘူး။ဘလေးရောဘလေးရောဘလေးရောလေးဘလေးရောအကောင့်တန်ရှင်းဆက်ပြောနေတယ်မနေ့ဆိုလေးလက်ထားတယ်သူမစောင်းနေတာခိုင်းတယ်အဲ့လိုတိုက်လေကီယာဝင်းကျင်တဲ့အိမ်ဆောင်လေးတွေကရင်ဟောင်းတွေတအားများနေတာကိုတန်ရှင်းပြုလုပ်နေရတဲ့ပတ်သက်လို့ကီယာအုပ်ချုပ်မှုအဝင်ကတော့အခုလိုပြောပါတယ်ရင်ဟောင်းတော့ကျွန်တော်ခုနကပြောလို့ပေါ့ကျွန်တော်တို့ဒီကြီးဝပိုင်းကဘယ်လိုဆိုမွေးမြူရေးရှိတယ်ကျွန်တော်စိုက်ပျိုးရေးရှိတယ်ဟုတ်တယ်မွေးမြူနဲ့စိုက်ပျိုးရေးတွဲနေတဲ့အတွက်ဒီမွေးမြူရေးမဆွန့်ဆွန့်ပြည့်စီလဲစိုက်ပျိုးရေးတော့နေကိုညာနေလည်းရှိတယ်အဲ့ဒီတွေကြောင့်မလို့ကျွန်တော်တို့ကဒီရင်ကောင်ကတော့အမြဲပောက်ပွားနေတာပေါ့နော်ပြတ်တယ်မရှိဘူးအဲ့လိုဖြစ်ရတယ်ကြီးမဲပွားဆိုတော့ကျွန်တော်အခုမီဒီယာလောကခေတ်ဆိုတော့ဟိုခဏတစ်ဖြုတ်လာတဲ့ဧည့်သည်တော်လကောင်းပေါ့နော်ဒီခုနရင်ကောင်အခြေအနေပေါ့လက်ရှိကြည့်လိုက်တဲ့အချိန်မှာသူတို့အမြင်ကတူတစ်ခါတည်းရောက်တဲ့အတွက်တော်တော်ဆိုးရတယ်လို့ထင်တာပေါ့နော်ဘလို့ဖြစ်လဲဆိုတော့သူကတစ်ခါလေးရောက်တာပေါ့နော်ဒီရင်ကောင်အမြဲစီဖြစ်နေတာကျွန်တော်တို့တက်နိုင်လောက်လှုပ်တာပဲရင်ကောင်မရဘူးအဲ့လိုဖြစ်ရတယ်အဲ့ကတော့ရင်ကောင်ပြသနာပါတော့အဲ့ကျွန်တော်တို့မျိုးနယ်အဖွဲ့လာလို့ရှိရင်လည်းကျွန်တော်တို့အဲ့လိုပဲညင်ကြတော့ရင်ကောင်နေပြအောင်လို့ပြအောင်လို့ဆိုကျွန်တော်တို့ရင်ဖန်းစက်တွေကစားရှိတယ်မရဘူးရင်ဖန်းစက်တွေပဲရှိတယ်လင်္ကာလုံးတတ်ထားတဲ့အဲ့ဆိုင်အခန်းလေးတည်းမှာမရဘူးခရီးမရှိနေရဲ့80ရာခိုင်နှုန်းကစိတ်ဝေဒနာရှင်တွေဖြစ်ပြီးကျန်20ရာခိုင်နှုန်းကတော့အုံမင်းမစွမ်းနေပဲဖြစ်ပါတယ်နောက်ပါတဲ့ချင်း online provider ဆရာဝန်တွေစေဝါနဲ့စေဝါကုသမှုကုသိုလ်ယူထားကြလို့ကျန်းမာရေးနဲ့ဆောင်ရှောက်မှုတွေကတော့ရှိရလို့လည်းသိရပါတယ်။ KIA ကရောက်လာတဲ့လူတိုင်းကိုလက္ခဏာမဟုတ်ပဲတေချာစစ်စစ်ပြီးမှလက်ခံဆောင်ရွက်တယ်လို့လည်းဆိုပါတယ်။နေဝင်ချိန်တွေထဲမှာဘဝနေဝင်ချိန်ဟာလူသားတွေအတွက်အခက်အခဲဆုံးကြော်ဖြစ်ရတဲ့အချိန်ဖြစ်ပြီးလှလှပပကုံဆုံးနိုင်မှုပုံဖော်ပြီးနိုင်မဲ့ခုနားရရိပ်မြုံလေးတွေဟာလည်းနှွေးထွေးလုံခြုံမှုရှိဖို့အမှန်တကယ်လိုအပ်ပါရဲ့ရှင်။